ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကြောင်းများကတော့ကိုင်ရိုမြို့မှာဖြစ်ပွားခဲ့တဲ့ဘုံးပေါက်ကွဲမှုနဲ့ဒါသက်ဆိုင်တဲ့သတင်းကြောင်းများတစ်ခုပါ။ဒါကတော့ကိုင်ရိုမြို့ကဖျားကြောင်းတောင်မှဘုံးပေါက်ကွဲမှုဖြစ်ပွားခဲ့တာကြောင့်ပဲလူပေါင်း20ကျော်သေဆုံးခဲ့တဲ့ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။အီဂျစ်နိုင်ငံကိုင်ရိုမြို့ရဲ့အကြီးဆုံးကော့စတစ်ခရစ်ယာန်ဖျား၈၉ကျောင်းတစ်ကျောင်းမှာဆိုရင်ဘုံးပေါက်ကွဲမှုတစ်ခုဖြစ်ပွားခဲ့ပြီးတော့ဒီပေါက်ကွဲမှုကြောင့်ပဲလူပေါင်း၂၅ဦးထက်မနည်းသေဆုံးခဲ့ပြီးတော့လူ50နီးပါးကလည်းဒဏ်ရာရရှိသွားပါတယ်ဆိုပြီးတော့အာဏာပိုင်တွေကပြောကြားလိုက်ပါတယ်ပောက်ကွဲမှုကတော့ပြီးခဲ့တဲ့တနင်္ဂနွေနေ့မနက်အစောပိုင်းကဖျားကြောင်ဝတ်တဲ့ချိန်မှာဖြစ်ပွားခဲ့တာကြောင့်ပဲတေဆုံးခဲ့တာများခဲ့တာဖြစ်ပြီးတော့တေဆုံးသူအများစုကဆိုရင်ဒါကလေးငယ်တွေနဲ့အမျိုးသမီးတွေဖြစ်ပါတယ်ဆိုပြီးတော့အစ်စ်အာဏာပိုင်တွေကတော့ပြောကြားထားတာပါဒီမှာဆိုရင်အနာပိုင်းနေရဲ့ပေါ့နော်ထုတ်ပြန်မှုတွေရဆိုရင်လည်းပဲဒီဖျားကြောင်းဟာပေါ့နော်အီဂျစ်နိုင်ငံတွေကကော့တစ်ခရစ်ယာန်တွေအများဆုံးစုဝေးတဲ့ဒီပေါ့နော်ဟိုတက်တဲ့ဒီကြောင်းဖြစ်တဲ့ဆိုပြီးတော့လည်းပဲဒါသိရပါတယ်ပောက်ကွဲမှုကိုဘယ်သူတွေလုပ်တယ်ဆိုတာကိုမသိရသေးပေမဲ့လည်းပဲဒီအစွန်းရောက်ပေါ့နော်အကြမ်းဖက်တွေကတော့အီဂျစ်နိုင်ငံတွေကလူနည်းစုဖြစ်တဲ့ကော့တစ်ဘာသာဝင်တွေကိုပိတ်မထားတဲ့တိုက်ခိုက်မှုတွေဒါတွေလည်းပဲအရင်တုန်းကတော့ဖြစ်ခဲ့ဘူးပါတယ်ဒီတိုက်ခိုက်မှုမှာဆိုရင်တည်ဆုံခဲ့တဲ့သူတွေအတွက်ကိုနိုင်ငံတော်အဆင့်ဝမ်းနှမ်းခြင်းအထိတ်မှတ်ပေါ့နော်၃ရက်ကြာပြုလုပ်သွားမယ်ပြန်တရားခံနဲ့ပတ်သက်ပြီးတော့လည်းပဲဖော်ထုတ်သွားပါမယ်ဆိုပြီးတော့အီဂျစ်သမ္မတဖြစ်တဲ့ LCC ကနေပြီးတော့လည်းပဲဂရီဘီပြောဆိုထားပါတယ်ခင်ဗျဟုတ်ပါတယ်အခုလိုမျိုးပေါ့နော်ဒါလုံခြုံရေးတင်းကျပ်ထားတဲ့ဖျားကြောင်အတွင်းမှာအကြမ်းဖက်သမားကဘုံးထောင်နိုင်ခဲ့တာကြောင့်ပဲအီဂျစ်နိုင်ငံမှာဆိုလို့ရှိရင်တော့ဒါလုံခြုံရေးနဲ့ပတ်သက်ပြီးတော့မေးခွန်းထုတ်စရာတွေမြင့်တက်နေတဲ့အခြေအနေမှာရှိနေတာပါအီဂျစ်နိုင်ငံမှာဆိုရင်လည်းလူဦးရေတန်း60ကျော်ရှိတာဖြစ်ပြီးတော့ခရစ်ယာန်ဘာသာဝင်စုစုပေါင်းကဆိုရင်6တန်းကျော်အထိရှိတယ်ဆိုပြီးတော့လည်းသိရှိရပါတယ်ရှင့်ဟုတ်ကဲ့ပါအခုဆိုရင်ဒါလေးဆက်ပေးခဲ့တာကတော့နိုင်ငံတကာသတင်းအကြောင်းတွေကိုတင်ဆက်ပေးခဲ့တာပါ